SP5.R can being ba lo ma le jano credit at the no CIE DD credit at so bi lo tu jano date DD date no pi jano UPD DD updated at updated at ga le date pi lu ba no DD DD ma hou no DD date အဲ့တော့ကျွန်တော်ဒီဘက်တစ်ခုတည်ဆောက်လိုက်တယ် suggest ဆိုတဲ့ဒီဘက်အဲ့ကောင်ကျွန်တော် query လမ်းဖမ်းလိုက်မယ် update မဟုတ်ဘူးသူကျွန်တော်ကဘာပဲလုပ်လိုက်မလဲဆိုတော့အလွယ်ပဲလမ်းလုပ်လိုက်မယ်နော်အဲ့ဒီ query ကိုဘာလုပ်လဲမလဲဆိုတော့ total size d dot total size i s value result equal ဆိုပြီးတော့ total size on my x line query ဆိုပြီးတော့ဟိုပုံမှာတော့မရေးတော့ဘူးเนาะဆိုတော့ရှုပ်ကြလို့เนาะ db connect ကိုခေါ်ပြီးရင် query လမ်းပြီးလိုက် db connect ကိုပုံ database object တော့တန်ပြန်ပေးလိုက်မယ်နော်အဲ့ဆိုရင် result မှန်လားမှန်လားကြည့်ကြည့်အကူ total size effective rule effective rule လေးခေါ်လို့ရမှာနော် total size ISO ရဲ့ result ကမှန်ခဲ့လားမှားခဲ့လားမှန်ခဲ့ဆိုကျွန်တော်က table CIE DD created successfully ဒီမှာ effective rule တုံးလို့မရအောင်နော် FUCCE SFUR1 successfully ဒါမှမဟုတ်ရင်ကျွန်တော်က table CIE DD creation fail လို့ကျွန်တော်ပြောလိုက်မယ်နော်တက်ပြီးတွားပြီးစမ်းကြည့်အောင် refresh လိုက်table critic successfully ရဲ့မှာ refresh လုပ်လိုက်ရင်နောက်ထပ် subject ဆိုဒီပဲရလာတော့မှာ subject ဒီပဲဖွင့်ကြည့်လိုက်မှာရလာနော် id name ရင် critic ရဲ့ update ရဲ့ structure ကိုသွားကြည့်လိုက် primary key ရှိသွားတယ် auto increment ရှိသွားတယ်နော်ဒီမှာက name ကကျွန်တော် not name not na critic and update ကတော့ na ဖြစ်နေနော်ဘာကြောင့်လဲကျွန်တော်ကဒီမှာ not na မထည့်ထားဘူးလို့မနော်ပြီးတော့ဒီမှာ unit cloud ထားတဲ့အတွက်ကြောင့်ဒီမှာ unit key လေးပေါ်အောင်တော့မလားဟောရအောင်လေး name ရ unit ပေါ်ရနော်ဟုတ်တာ idea ကြောင့် primary key primary key ဆိုတော့ unique လည်းဖြစ်ရမယ် not null လည်းဖြစ်ရမယ်အဲ့တော့နောက်ခုလုံးပြီးလို့ရတော့ဖြစ်သွားပါတော့เนาะအဲ့တော့ဒီတင်ကတာတော့ပဲကျေးဇူးများတယ်မှာ1 for color 132 go.org